ပြည်ဝင်နိုင်ငံသားတုံးတီးတန်ငွေစင်မှာ2019ခုနှစ်အောက်တိုဘာလ22ရက်နေ့ထိပိုင်ဆိုင်ထားမှုဟာရွှေပမာဏအနေနဲ့9%ကပြောကြားခဲ့ပါတယ်။ပြည်ဝင်နိုင်ငံသားတုံးတီးတန်ငွေစင်မှာရွှေစင်းရဲ့နိုင်ငံသားတုံးငွေစင်ဆိုပြီးနှစ်မျိုးရှိပါတယ်။ရွှေစင်းရင်ကို မြန်မာနိုင်ငံတော်ဗဟိုဘဏ်ကထိန်းသိမ်းထားရှိထားပါတယ်။နိုင်ငံသားတုံးငွေတည်တဲ့ပမာဏဟာအချိန်ကာလအရပြောင်းလဲနိုင်တယ်လို့လည်းပြောခဲ့ပါတယ်။နိုင်ငံပိုင်ပန်တွေနဲ့ဆက်သွယ်ထားတဲ့ပြည်ပရှိပန်တွေမှာငွေစင်းဖွင့်လှစ်ထားရှိခြင်းမှာနိုင်ငံရဲ့ကုန်သွယ်မှုရင်းနှီးမြှုပ်နှံမှုနိုင်ငံသားကျွေးမီရယူမှုနဲ့ပေးဆက်မှုစတဲ့စီးပွားရေးဆိုင်ရာလုပ်ငန်းတွေအတွက်ပြည်ပနဲ့ငွေပေး
ောက်ဗဟိုဘဏ်ကနိုဝင်ဘာလ12ရက်နေ့မှာလာရောက်တင်ပြဖြေကြားခဲ့တာဖြစ်ပါတယ်။ဗဟိုဘဏ်ရဲ့တင်ပြမှုကိုပြည်ထောင်စုလွှတ်တော်ကမှတ်တမ်းတင်ကြောင်းနာယကကကြေညာခဲ့ပါတယ်။